စာစားတဲ့ခါကျရင်ဘယ်နဲ့ညာနဲ့ကိုမျှမစားပဲနဲ့ channel နဲ့ပဲစားနေတော့မယ်လားမင်္ဂလာပါကျမတို့မေပါဒီနေ့မှာတော့ဘယ်နဲ့ညာနဲ့ကိုမျှပြီးမစားဖြစ်တဲ့နဲ့တ channel ပဲနဲ့ပဲဝါဖြစ်နေတဲ့အကြောင်းလေးကိုပြပြပေးချင်ပါတယ်ရေရှည်ကြရင်ပါဖြစ်နိုင်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးတ channel နဲ့ပဲဝါကြရဲဆိုတာအကြောင်းမျိုးရှိတယ်သွားပူစားပေါက်ရှိတာတို့တပုံရောင်တာတို့ဒါမှမဟုတ်အကျင့်ဖြစ်နေလို့ပေါ့နော်ဘယ်ဘက်နဲ့ပဲဝါရတာအကျင့်ရှိတယ်ညာဘက်နဲ့ပဲဝါရတာအကျင့်ရှိတယ်လိုမျိုးတွေရှိတယ်ပေါ့နော်အဲ့ဒါကြောင့်မလို့ပဲတ channel နဲ့ဝါဖြစ်တာဆိုရင် okay တ channel နဲ့ပဲဝါတဲ့ခါကျတော့ဘာတွေဖြစ်လာနိုင်တယ်လဲ okay ဒီနေရာမှာသိရမှာကကျမတို့ပါစက်ထဲကတရေစတွေးရဲ့အလုပ်ငန်းပေါ့နော်စတွေးမှာ cleansing action ရှိတယ်အစာတွေကို तू ကတရေနဲ့လုံးပြီးတော့လုံးလိုက်တယ်ပြီးရင်တခါတည်းရှားနဲ့တိမ်မျိုးချမယ်ဒီလိုသွားတာ哦ဆိုတော့ဝါးတဲ့ဘက်ခြံကိုတရေတွေရောက်တယ်မဝါးတဲ့ဘက်ကိုတရေရမရဘူးမရောက်တဲ့အတွက် cleansing action မရအောင်မရတော့ဘာဖြစ်လဲအစာတွေကပိုကတ်တယ်အစာပိုကတ်တော့တန်ရှင်းလောက်ရခတ်တယ်တပုံးတွေရောင်းလာနိုင်တယ်သွားပိုးစားလာနိုင်တယ်ဒါတင်မဲလားဆိုတော့ပါစက်ထဲမှာရှိနေတဲ့သွားအပေါ်သွားနဲ့အောက်သွားနဲ့စီးလိုက်တဲ့အချိန်မှာဒီလိုတန်းနေတဲ့ဒီလိုအတန်းလေးကဒီလိုမနေတော့ဘူးဒီလိုစောင်းသွားတယ်မျက်နှာပါတစ်ဖက်နဲ့ကဖောင်းနာပိန်နာမတူတော့ဘူးဘာကြောင့်လဲဆိုတော့အလုံးလုံးတဲ့ကြွသားတွေကပို့ပြီးထွားတတ်တဲ့သဘောရှိတာ哦ဆိုတော့ပါတက်ပုံရိုက်လိုက်တာပဲဖြစ်ဖြစ်ဗီဒီယိုရိုက်လိုက်တာပဲဖြစ်ဖြစ်ပါဘယ်နဲ့ညာနဲ့မတူတော့ဘူးနောက်တစ်ခုကျမတို့ရဲ့ဒီ joint ရှိတယ်ဒီနှစ်ထဲမှာဒီ joint မှာရှိနေတဲ့ disc လို့ခေါ်တဲ့အရွတ်ပြားလေးကပျက်စီးသွားတတ်တယ်ပျက်စီးသွားရင်ဘာဖြစ်လဲအကျယ်ကြီးဟားတဲ့ခါတန်းတဲ့ခါဘာမှမသိ cloud နဲ့ဆိုမေးရွာတင်သွားတတ်တယ်ပြန်ပြီးစီလို့မရတော့တာမျိုးပေါ့နော်ဒီလိုမျိုး trauma တွေရှိတတ်တယ်ပါးစပ်ဟားတဲ့ခါကျရင်ချိန်လုံးတန်ပြီးနေတယ်ကလောက်ဒီလိုမျိုးလေးဖြစ်တယ်ဒါကြောင့်မလို့အစာစားတဲ့ခါကျရင်ဘယ်နဲ့ညာကိုမျှပြီးတော့စားဖို့မမေ့ပါနဲ့သွားကြိုက်လို့မလို့သွားပိုးစားပေါက်တွေရှိနေလို့တပုံးတွေရောင်နေလို့မဝါရတာဆိုလို့ရှင်လေအဲ့ဒါလေးကိုအမြန်ဆုံးသွားစီကံကိုသွားပြီးတော့ fix လုပ်လိုက်ပါသွားပိုးစားပေါက်တွေရှိရင်လည်းဖာလိုက်ပေါ့နော်ရောင်တွေကရှိလို့ရှင်လည်းတန်ရှင်းလေးတခြားလုံးမနာတော့အောင်သုံးလို့ရအောင်လုပ်ပြီးပေါ့နော်အဲ့ဒါဆိုလို့ရှင်တော့ရေရှည်အဆင်ပြေတယ်တကယ်လို့မှအဆင်မပြေဘူးဝါးတွေသွားတွေကကိုက်နေတယ်တပုံးတွေရောင်နေတဲ့ဟာကိုမှအဲ့ဘက်ကိုမစားတာကြာလာရေရှည်ဆိုလို့ရှင်နောက်ဆက်တွဲဆိုးကျိုးတွေကအများကြီးပဲပေါ့နော်ဒါကြောင့်မို့ဒါလေးကိုသိစေချင်လို့ဒီဗီဒီယိုလေးနဲ့လာပြပြရတာပါကျမတို့တွေ့ချင်သေးရင် follow လုပ်ခဲ့ဖို့မမေ့ပါနဲ့เนาะအားလုံးကျေးဇူးအများကြီးတင်ပါတယ်